KAU ထင်းကျုံနယ်မြေဒူပလာယာခရိုင်တပ်မဟာ6နယ်မြေကော့ဂရိတ်မြို့နယ်ဖူးချီမူအကြမ်းဖက်စစ်ကောင်စီတပ်စခန်းမှထွက်ပြေးသည့်စစ်ကောင်စီတပ်သားများသည်ယမန်နေ့တွင်ကိုဝင်ဆောင်မျိုးသမီးတဦးအပါအဝင်ဒေသခံရဲသား4ဦးကိုပစ်တပ်သွားခဲ့သည်ဟုသိရသည်ယခုလိုအကြမ်းဖက်စစ်ကောင်စီတပ်အချို့လက်နက်အပြည့်အစုံနှင့်စခန်းစွန့်ခွာထွက်ပြေးခြင်းရှိသည့်အတွက်အနီးအနားရှိဒေသခံပြည်သူများသည်တတိဖြင့်သွားလာနေထိုင်ကြရသလိုအချို့မှာဥယျာဉ်ခြံထဲသို့ပင်မသွားလာရဲကြတော့ကြောင်းဒေသခံထံမှသိရသည်။ထိုင်းမြန်မာနယ်စပ်ပိုင်ခလန်ကျေးရွာအနီးတွင်ရှိပြီးတပ်ဖွဲ့ဝင်အင်အား100နီးပါးရှိဖူးချီမူအကြမ်းဖက်စစ်ကောင်စီတပ်စခန်းတွင်စစ်စင်ရေးကိုယ်ကဲမှုဌာနချုပ်စာကခ73လက်အောက်ခံတပ်ရင်းများဖြစ်သည့်ခြေမြန်တပ်ရင်းခမရ958ခမရ962နှင့်ခြေလင်းတပ်ရင်းခလာရ963အခြေချတပ်ဆွဲထားပြီးထိုနယ်မြေဒေသအတွင်းအကြီးဆုံးစစ်စခန်းတစ်ခုဖြစ်သည်ဟုနယ်မြေခံတော်လှန်ရေးတပ်ဖွဲ့များဘက်ကပြောသည်လက်ရှိတွင်အဆိုပါစခန်းအတွက်ရိခါပိုးဆောင်ရန်နှင့်မြေပြင်စစ်ကူလမ်းကြောင်းများအားလုံးကိုကရင်မျိုးသားလူမျိုးရေးတပ်မတော်ဦးဆောင်သောတော်လန်ရေးပူးပေါင်းတပ်ဖက်မှဖြတ်တောက်ထားသည့်အတွက်ရိခါနှင့်စစ်ကူများကိုလေရင်ဖြင့်သာပိုးဆောင်ပေးခဲ့ရသည်ဟုသိရသည်ပြီးခဲ့သည့်မန္လာကလည်းမေတ္တယောထစစ်ကောင်စီတပ်စခန်းနှင့်ရေတရောက်တပ်စခန်းရှိအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်အများပြားသည်ထိုင်းနိုင်ငံနယ်စပ်ရွာဖြစ်သည့်ပိုင်ခလန်ကျေးရွာထဲသို့စခန်းစွန့်ခွာထွက်ပြေးမှုဖြစ်ပွားခဲ့သေးသည်အဆိုပါထိုင်းနိုင်ငံတဲကိုထွက်ပြေးတိမ်းရှောင်လာသောအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များအားလုံးကိုထိုင်းဘီရင်တပ်မတော်ကမဲဆောက်မြို့မှတဆင့်မြောက်ရီမြို့သို့ပြန်လည်ပို့ဆောင်ပေးခဲ့သည်အကြမ်းဖက်စစ်ကောင်စီတပ်သား၏ပြစ်တက်ချင်းခံရသည့်အမျိုးသမီးမှအသက်30ဝန်းကျင်ရှိပြီးပိုင်ခလန်ကျေးရွာသို့ကိုဝင်ရဲချင်းသွားပြရန်လမ်းတွင်ဆိုင်ကယ်မောင်းပေးသူအမျိုးသားတဦးနှင့်အတူပြစ်တက်ခံရခြင်းဖြစ်သလိုအခြားပြစ်တက်ခံရသည့်အမျိုးသား2ဦးမှခြံသွားသည့်လမ်းတွင်တဦးနှင့်ဥယျာဉ်ခြံထဲတွင်နေထိုင်သည့်အသက်20ကျော်လူငယ်တဦးတို့ဖြစ်ကြသည်ဟုသိရသည်လက်နက်အပြည့်စုံဖြင့်စခန်းစွန့်ခွာထွက်ပြေးသည့်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်အချို့သည်လက်ရှိတွင်ထိုင်းနယ်စပ်သို့ရောက်ရှိသွားသူရှိသလိုအချို့မှာဖူးချီမူစခန်းတွင်သာဆက်ရှိနေဆဲဖြစ်ကြောင်းနယ်မြေခံတာဝန်ရှိသူများကပြောသည်ပြစ်ဒဏ်ခံရသည့်ကိုဝင်ဆောင်မျိုးသမီးရုပ်အလောင်းနှင့်ထိုင်းနိုင်ငံပိုင်ခလန်ကျေးရွာထဲသို့ထွက်ပြေးဝင်ရောက်ခဲ့သည့်အကြမ်းဖက်စစ်ကောင်စီတပ်သားများမေလ18ရက်နေ့ညကစခန်းစွန့်ခွာထွက်ပြေးသွားသည့်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များသည်ထိုင်းမြန်မာနယ်စပ်သို့ဥတီထွက်ပြေးရာတွင်လမ်းကြောင်းတစ်လျှောက်တွေ့ရှိသည့်ကိုဝင်၅လရှိအမျိုးသမီးတဦးနှင့်အမျိုးသား၃ဦးကိုပြစ်ဒဏ်ခဲ့ခြင်းဖြစ်သည်ဟုနယ်မြေခံတာဝန်ရှိသူတဦးကပြောသည်အဲ့ဒီထွက်ပြေးသွားတဲ့အကြမ်းဖက်စစ်ကောင်စီတပ်ကအင်အား20ကျော်လောက်ရှိမယ်တိတိကျကျတော့မသိဘူးသူတို့လမ်းကြောင်းကပိုင်ခလန်ရွာဘက်ကိုထွက်ပြေးသွားတာလက်နက်အပြည့်စုံနဲ့ပဲပြီးတော့ဒီဘက်ကော်သူတွေတပ်ဖွဲ့တွေကသူတို့ပြေးတဲ့လမ်းကိုတီးတော့စောင့်ပြီးပစ်တယ်အဲ့ဒါသူတို့ကလမ်းမှာတွေ့တဲ့လူထုတွေကိုလိုက်ပစ်တတ်တယ်ပြီးခဲ့သည့်ရက်မှအကြမ်းဖက်စစ်ကောင်စီတပ်ဤအမတ်တ314ခမရ92ခလာရ8တပ်ရင်းတပ်စခန်းတို့မှလက်နက်ကြီးအလုံးကြီးများစွာပစ်ခတ်ခဲ့ခြင်းကြောင့်တထုံမြို့နယ်ရွှေရောင်ပြဝီယော်ကဒီပုတောက်ရက်ကြီးနယ်ရှိကျေးရွာများအတွင်းသို့ကြားရောက်ပောက်ပွဲခဲ့ပြီးအရသာ3ဦးသေဆုံးက15ဦးကိုဒဏ်ရာရရှိခဲ့သည့်အပြင်လူနေအိမ်23လုံးလည်းထိခိုက်ပျက်စီးခဲ့ကြောင်း KNU ကထုတ်ပြန်ခဲ့သေးသည် KNU ကရင်အမျိုးသားအစည်းအရုံးဒူးတထုခရိုင်တထုံမြို့နယ်နှင့်ကြိုက်ထုံမြို့နယ်တွင်အကြမ်းဖက်စစ်ကောင်စီတပ်ဤလက်နက်ကြီးပစ်ခတ်ခြင်းကြောင့်ကလေးငယ်2ဦးအပါအဝင်အရသာပြည်သူ4ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်း KNU ဘဟုကသတင်းထုတ်ပြန်ထားသည်ဘီလင်းတရာကင်းကိတ်စခန်းရှိအကြမ်းဖက်စစ်ကောင်စီတပ်ခြေလင်းတပ်ရင်းခလာရ8တပ်ရင်းတပ်ဖွဲ့များနှင့်တထုံမြို့နယ်တိန်စိတ်တိုက်နယ်ဝင်းပကျေးရွာရှိခြေမြန်တပ်ရင်းခမရ9တပ်ရင်းစခန်းတို့မှလက်နက်ကြီးပစ်ခတ်မှုကြောင့်ဖိုးဝါတိန်နှင့်တုံးအိမ်စုကျေးရွာအတွင်းသို့ကြီးရှိလုံးခန့်ကြားရောက်ပောက်ကွဲခဲရာအသက်14နှစ်အရွယ်စောထူးကပေါ်အသက်4နှစ်အရွယ်နော်ပေါက်ပေါက်အသက်42နှစ်အရွယ်စောပေပူအသက်35နှစ်အရွယ်နော်ဤဖြူတို့လက်နက်ကြီးကြီးစထိမှန်တရားရရှိခဲ့ခြင်းဖြစ်သည်ဟုထို့အပြင်အကြမ်းဖက်စစ်ကောင်စီတပ်များ၏လက်နက်ကြီးပစ်ခတ်ခြင်းကြောင့်စောအပေဟာမီဤဖြူတို့၏နေအိမ်များထိခိုက်ပျက်စီးခဲ့သလိုဒေသခံပြည်သူများလုံခြုံစားတောက်ရာလုပ်ငန်းခွင်များလည်းပျက်စီးခဲ့သည်ဟု KNU ဘဟု၏ထုတ်ပြန်ချက်တွင်ဖော်ပြပါရှိသည်
ชิสเนี่ยปัตตวยใจถูดีตาขันตะอูกะตะนี้กะละนั่งเงยเดินเรือจ้าจีจ้ายาเลยพ่อแม่ตุยการอรู้เรื่องไม่ใช่จ้ารอรามยาเลยกลายเป็นตุยเวเชนีจีบีชาวเนี่ยเลยจำเป็นเสด็จสังคังกงกันเนี่ยจิตตันจ้ารานเนี่ยคลีรีกะอาศะจิมบงเนี่ยวิ่งขันยาเลย รับประทานเนื้อกุ้งเลยจีริจารอประตูมาตัวมีเยจารอกูกูพอดีกินมีดาสีองกอดูเลยโอชูเนมีเดมฮะต้องทิ้งโจเนมีโซทีมีเนกูจำเป็นสิ่งสิ่งเดียวกันนั่นจีเน่จะแค่ได้ใครด่าจ้าเยต้าตัวตีส่งบีตัวที่ใครเดียร์ยากเกจังเกี่ยวมีเสกูยันนี่กะ แต่ถึงทุกอย่างมาเลยสอดที่มีเนี่ยยิ่งผิวกันยากูมีล่าเสียชาวยันนี่ยากูนายลีเสงามินเนี่ยมาจำเป็นสิ่งสิ่งเดียวอันนั้นเสียจากการนี้เสียจะมามาแล้วเนี่ยจีเน่จะแค่ได้ใครเข้าใจยิ่งผิวกันยากาอัตเต้คุณเส้นนี่เอเยอุ้มยาติงที่มันตีส่งเข้ารู้เกี่ยวอยู่ทุกอย่างจะมาเปลี่ยนท่าวาเลย ไอ้นี่มาเป็นช่วยจิมพิวฮากันเนี่ยเจ้านายคุยจอมาพิคเคเรตยานี่เสมามาแล้วเนี่ยจีจีฮะจูเนสุยากูจ้าอยากไปที่ตาแข็งแต่ชาวเซชินเนี่ยเอวยอุ้งเดินแล้วเนี่ยจีที่มันบีแต่ยาเปลี่ยนแทนยาชิเกวาร์เลยถ้าเปลี่ยนอาจารย์พัสดุกองสีแต่เชียงเนี่ยแต่ยังขมยานเนี่ยเลเซชาวกันเนี่ยแต่ยานี่เสมามาแล้วเนี่ยจีรีพิคเคเคลูยามินจีอยู่อาทิตย์เทโก นั่งลงเนี่ยเจ้าแดงอยู่อันนี้กูนั่งลงใจเอาปากเวกเกอร์ลูสูบาร์เลยเกย์อยู่ทุกเดือนเปียวสูจันเนี่ยปัตตาบีอาจารย์พัสดุกองสีเปียวยิ่งสูงขึ้นสุดปูโจโจมินทงกะมีมีนบุพงศ์สักเคเบเมสตัวลูมียาเกวาบุอาจารย์พัสดุกองสีเตยเลี้ยงเนี่ยแล้วเนี่ยจีจ้าณทางเนี่ยเสรีกุเนี่ยสนวารีลากันเนี่ยมัสลาอัติเตยสงตุสุสุบังตงยาปูเสกคนอุศิบาร์เลย ตามมุ่งเนี่ยปกติใจเจ้าจีนอยู่เนี่ยมองอยู่มามองชาวด้วยยิ่งสิงค์เด็ดมีดมีหน้าอูไม่เนี่ยมีบีหน้าเอริเทก้าตอนนี้เสียตรงเนี่ยอยู่มีดมีตัวฮะสวยงามเลยลูกลุงกูนี่เอพ่อเรียกเบียววาร์เลยตามมุ่งเสียงจีมาเสียกูตามมุ่งเขยูนี่เลยเอริมีดมีฮะเชื่อว่าเนี่ยพัสดุลงสงสงตัวเกเรตัวเสียกูตามมุ่งเขยูบุยี่บ่ตัวลูกอันนี้เลยลูกที่ตามลุงกูนี่เอพ่อตามวิสิตุตัวฮะเบียววาร์เลยตัวเอก้าอูไม่เนี่ยตัวลูนี่ละ อะไรเส้นเปียโนตัวเตสเซชิบุคุณเล่นสิเลยไม่เนี่ยมีบีโรตัวทวดตัวลงตัวร่าคู่ชาลุยาลาเรตัวโรตัวนี้ท่าเลยทำไมไม่รู้อันนี้ดีเลยนอกจากเตสเซย์เวมีดมีเงาตัวอุกาโรไม่เนี่ยมีเบเมจิจิมามาที่ใกล้เดียร์มิชิราจังนี่เป็นตัวบีโรสูบาร์เลยคู่ปากเวกเกอร์ไม่หาเป้เพื่อสิกาทางเกล้าเลสูโรโรที่ที่จะจำตียาเดบุโรมองดีตาขันวิกาเปียวบาร์เลย มองดีตาวินเจมามีมิวไม่หน่วยมีอาบยาชินีราจังที่ตาขันวิตรวจสวยนี่อะไรลูกลุงกูนี่เผยริกาเปียวบาร์เลยที่เกี่ยวกับเนี่ยปัตตาลูอาจารย์พัสดุกองสีเย่ปกูรังเปียวกุยยาดูอุดเต็มอุกาโรอาจารย์ตาเรดีโลที่ใกล้แข่งสายรามิวมาพี่เอาเนมีชินลีเย่เรลูกสาวนี่เรลูกเปียวบาร์เลย อาจารย์พันยมาสิกองสีอาณาเต็มบีนเอาไปอาจารย์พันยมาสิเจนเนทานีและนักการเผยบางสงกะแต่เผยเวียมยาอีมียาวรีขยายด้วยจงใส่เข็นเนจงเตโตมาเตเปียมยากูเขาเลยยังชาในจริงจังจงเตเปียมยาเปียสีมูปูมยาลานในจังมียาวรีเตโตทานาเวนห้องตัวกะเปียดีอาจารย์ก็เอามีช่วยบงยักกว่ามีนิกงยักกว่าช่วยมียาสันนียักกว่าเจ้าลงจีโตเชยักกว่าจังกินจงโตยักกว่า แม่งาตีเย็บเป็นยักษ์เอ็ดลูจู่จ่อยักษ์ติดด้วยปอลาร์เลยเอรีเนียริกาติดต่อเรื่อยยิ่งลุ่มยิ่งยันเรื่อยติดต่อเรื่อยคู่กันรอเกี่ยนเพื่อสิเรื่อยมิวกันยี่ยามีกว่าเบื้องซ้ายเจ้าพัสดุกองสีสิเตย์ทวีอุดมยิ่งยิ่งลูกบางบีกว่าตัวยูกงโนติดเป็นเรื่อยไม่ใช่หรอกูกูมิวเรื่อยมิวกันตัวกับเบียดีและสิมิวเรื่อยมิวเรื่อยเจ้าพัสดุกองสีสิเตย์เนี่ยแล้วเอาขันทานาสัญญาอย่างเวนเอียมยากามิวเอาโชยลงเอียมยาในจักรกงตัวยี่ลงเอีย
ဆောင်တက်ကရင်ငြိမ်းချမ်းရေးကောင်စီဒီမိုကရေစီအကျိုးပြုကရင်တက်မတော်တက်ဖွဲ့မြ
ပြောဆိုသည်အကျန်းဖက်စစ်ကောင်စီစစ်တပ်အာဏာမသိမ်းခင်ကမြောက်ရီမြို့ပြည်နယ်ညီနောင်ဖြူဟာတုံးရ၅၀၅တုံးရ၅၀၆နယ်မြို့တွေကကြံခင်းကျွန်းတော်တရက်တော်မှန်ငါအဲ့ဒီနေရာတွေမှာကျွန်တော်တွေစိုက်ထားတဲ့ကျွန်းမင်းတွေအကျန်းဖက်စစ်ကောင်စီစစ်တပ်ဝင်တွေကဆိုရင်လုံပတ်၆ပေကျော်စစ်ပတ်လေအပင်ကြီးတွေရှိတယ်အခုတုံးနဲ့အတွင်းအကုန်ခုတ်ပြီးရောင်းစားကုန်ပြီးဟုပြောသည် ယခင်ကမြောက်ရီမြို့ရှိကျွန်းတက်တော်စိုက်ခင်းနေရာများတွင်ကျွန်းပင်ရေထောင်ချီစိုက်ပျိုးထူထောင်ထားသည့်တက်တော်ဌာနကျိုးဝိုင်းနေနေရာများတွင်ကရင်လက်နက်ကင်အဖွဲ့နေချားဆောင်တပ်ဖွဲ့များမှယင်းနေရာရှင်းလင်းသိမ်းယူပြီးရက်ွက်ဖော်ဆောင်မြေွက်ရောင်းချခြင်းတက်တော်တစ်ပင်များခုတ်လဲရောင်းစားခြင်းများယခုအကျန်းဖက်စစ်ကောင်စီစစ်တပ်အာဏာသိမ်းပြီးချိန်နောက်ပိုင်းပုံမိုလှုပ်လာနေကြောင်းမြို့ခံများကပြောသည် အဆိုပါကျွန်တော်များကိုအကျန်းဖက်စစ်ကောင်စီစစ်တပ်အပါအဝင်ဌာနတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းများတစ်ဆက်သမားများနှင့်တစ်ပွဲသားများပူးပေါင်း၍ခုတ်လဲရောင်းစားကြခြင်းဖြစ်ကြောင်းလဲတစ်တော်ဝန်ထမ်းဟောင်းကဖြည့်စွက်ပြောဆိုသည် KNU တပ်မဟာနှစ်နယ်မြေတောင်ငူခရိုင်တန်တောင်ကြီးမြို့နယ်တန်တောင်တောင်ငူလမ်းပေါ်ရှိအကျန်းဖက်စစ်ကောင်စီတပ်ကိတ်တွင်ကြောထောင်နောက်ခံပြူထားသောဖြေပါတပ်မတော်မှတင်းနှင်းဆင်းလာသူအချို့အားနေရာချထားကြောင်း KNU သတင်းရင်းမြစ်မှသိရသည်။KNU၏စာထုတ်ပြန်သတိပေးမှုပြီးနောက်အဆိုပါတပ်သားစုဆောင်မှုများရပ်တန့်သွားခြင်းဖြစ်ပြီးအကျန်းဖက်စစ်ကောင်စီကတာဝန်ချထားပေးခြင်းမရှိသဖြင့်လက်ရှိအချိန်ထိ မိမိတို့နေအိမ်တွင်မိသားစုများနှင့်အတူပြန်နေကြသောတင်နန်းစင်းဒေသခံများလည်းရှိသည်ဟုလိတ်တိုနေခံများ၏ပြောပြချက်အရသိရသည်။နေခံမျိုးသမီးတဦးကခေါင်းဆောင်နေသူတွေကတော့တန်တောင်တောင်ငူလိတ်တိုလန်းကစစ်တပ်ကိတ်မှာပြန်နေတယ်လို့ကြားတယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့ရွာတွေဘက်မှာ KNU တွေရှိတယ်လေ။ရှိတဲ့အခါကျတော့သူတို့ကလာလာအခြေအနေကြည့်တာကျမတို့အောက်ဖက်ကရွာကလူတွေကတော့ တင်းနှင်းစင်းပြီးသူတို့မိသားစုနဲ့ပြန်နေကြတယ်။ထို့ပြင်တပ်မဟာနှစ်ကအယူဘက်ကလည်းရေတိုးကြီးနန်းချိုအထက်ရွာစတော်ကျေးရွာများတွင်ဂေဘာတပ်မတော်တည့်ရန်စည်ရင်ပေးသွင်းခဲ့သူများအားခံဝင်ကလေးလက်မှတ်ရေးထိုး၍တတိပေးမှုများပြုလုပ်ခဲ့ပြီးလူစုဆောင်ရေးဦးဆောင်ပြုလုပ်သူများ၏လှုပ်ရှားမှုအခြေအနေကိုဆက်လက်စောင့်ကြည့်နေကြသည်ဟုဆိုသည်။ အဲ့ဒီတော့ကKNUဘက်ကတင်းနှန်းပါသွားသူတွေရဲ့မိသားစုတွေကိုပြောတယ်ပြန်မလာရင်တော့အထုပ်တွေပိုက်ပြီးလိုက်သွားမဟုတ်ရင်ပြန်ခေါ်ဆိုပြီးတင်းနှန်းတက်ရမှာနှစ်ပတ်ပဲဆိုပြီးတော်တော်ကြာသွားတာနောက်မှရွာပြန်လွတ်တယ်နောက်တစ်တုပ်ထက်ခေါ်တော့လူတွေမသွားကြတော့ဘူး KNU ကလူငယ်တွေကိုခံဝင်ထိုးခိုင်းတာလည်းရှိတာကိုဟုအထက်ပါနေခံမျိုးသမီးကဖြည့်စွက်ပြောသည် အဆိုပါကိစ္စနှင့်ပတ်သက်၍လိတ်တိုနယ်တဝိုက်စီယုံရေလုံဆောင်ရာတွင်သက်ဆိုင်ရာကျေးရွာမှတာဝန်ရှိသူများကိုအတိပေးခြင်းမရှိဘဲဂေဘာအမိခံကအကျန်းဖက်စစ်ကောင်စီကိုနောက်ွယ်ထားသောလုပ်ရမြားသည့်မျိုးနွယ်တစ်ခုလုံး၏ပုံရိပ်ကိုကြာဆင်းစေသလိုအရှက်ရဝယ်ရာဖြစ်သည်ဟုလည်းဒေသခံရမီးရဲ့ဖော်များကကန့်ကွက်ရှုတ်ချထားကြသည်။ အလားတူစစ်မှုထမ်းဥပဒေအကြောင်းပြတပ်သားစုဆောင်မှုနှင့်စစ်တင်နှန်းပေးမှုများလုံဆောင်နေသောအကျန်းဖက်စစ်ကောင်စီသည်လက်တလောဖြစ်ပွားနေသောကရင်ပြည်နယ်ကော့ပိုရိတ်မြို့နယ်အတွင်းရှိတိုက်ပွဲများတွင်လည်းမကြသေးမီကမှစစ်တင်နှန်းဆင်းလာသောတပ်ဖွဲ့ဝင်တင်များကိုအသုံးပြုတိုက်ခိုက်ခိုင်းခြင်းလည်းရှိကြောင်းစစ်ရေးသတင်းရင်းမြစ်များမှသိရသည်။ ပထမတင်နှန်းပေးတဲ့လူတချို့ကိုရှေ့တန်းပို့လို့ရောက်တဲ့သူကရောက်နေကုန်ပြီးခုနှစ်မိုင်လမ်းခွဲကစစ်တပ်ကိတ်မှာလည်းတချို့တွေဂိတ်ဆောင်နေတယ်လို့သတင်းရတယ်။ကျွန်တော် KNUကစာထုတ်ပြီးကတည်းကKNUနဲ့လာတွေ့ပါလို့ပြောထားတာရွာတွေမှာတော့သူတို့ဆက်စီယုံရေးစင်းတာမရှိတော့ဘူး။အကျန်းဖက်စစ်ကောင်စီကပြည်သူစစ်ကောင်ဆောင်အချို့၏ဦးဆောင်မှုဖြင့်ပြီးခဲ့သည့်ဇန်နဝါရီလပိုင်းကတည်းကလိတ်တိုဒေသရှိကျေးရွာများတွင်ဂေဘာတပ်မတော်အမိခံကဒေသခံများအားမလုံးပေးစီယုံ၍တပ်သားစုဆောင်ခဲ့ပြီးနောက်စစ်တင်နှန်းပေးခြင်းများလုပ်ဆောင်ခဲ့ခြင်းဖြစ်သည်။ထို့နောက်အဆိုပါအဖွဲ့
ချင်းပြင်တန်းတောင်တောင်ငူလန်ခုနှစ်မိုင်ခွဲရှိစစ်တပ်ဂိတ်တွေလည်းနေရာချထားသည်ဟု KNU တပ်မဟာနှစ်မှတာဝန်ရှိသူတဦးကပြောသည်